န္ဓာပြီးမှဝိညာဉ်နဲ့ခန္ဓာလို့နာမ်ခန္ဓာဘယ်နှပါးရှိမလဲ၄ပါးအဲ့ဒီ၄ပါးဘုရောပုံသေးကြီးမှတ်ခဲ့ရပါမယ်နာမ်ခန္ဓာနဲ့ပတ်သက်ဒီ၄ပါးပဲဩဂလာဩပြောပါလိမ့်မယ်ပညာဝါဒလည်းပဲဒီ၄ပါးပဲသဘောတရားထပ်လာပါလိမ့်မယ်ဟုတ်လားယခုရှင်းနေပြီပညာဝါဒတွေလည်းအဲ့ဒါတည်ပြီးသားဖြစ်ပါလိမ့်မယ်မချေစိတ်ဖြစ်တိုင်းတာပြုပိသမှာဝိညာပတ္တဝိညာဉ်ညာစိနေကြတဲ့ဆုံးနတိကာရပါနေနခန္ဓာလေးပါအမြေရဤဘုန်းကြီးတို့ပြိတနာမစိတ်ကအမြဲဖြစ်နေဘူးလားအမြဲဖြစ်နေတဲ့ညာခန္ဓာနဲ့ဘယ်နှခန္ဓာရှိလို့လေးခန္ဓာအမြဲဖြစ်နေတယ်အဲ့ဒီလေးခန္ဓာဆိုနန္တရားဒီဘုသူမီဖြစ်နေရုပ်ဘုံမီဖြစ်နေတယ်အဲ့ယုတ်ကတဆူအဲ့ယုတ်ကပါလို့ယုတ်ခန္ဓာပါလို့ရုပ်ပဲခန္ဓာယုတ်ခန္ဓာတပါးနာခန္ဓာလေးပါးပေါ်လိုက်တော့ငါးပါးရခန္ဓာလို့ပါရှိလို့ငါးပါးကိုယ်ယူတရားခန္ဓာကမ္မဋ္ဌာန်းဘုရားနေခန္ဓာခန္ဓာပြောနေခန္ဓာငါးပါးခန္ဓာငါးပါးဆိုတော့အဲ့ဒါပြောတာပဲကိုယ်ခန္ဓာကိုယ်ယူကြည့်ကြတော့ယုတ်တစုအဲနန္တရားကခန္ဓာ၄စုတဲ့အဲ့ဒါပေါ်လိုက်တော့နာမ်အဲခန္ဓာငါးပါးအဲ့တော့သဟဇာတဘောမီအဲ့ဒီအချိန်ကသဘောတရားသိရင်သဟဇာတပစ္စည်းတဲ့သဘောပေါက်ပါလိမ့်မယ်သဟဇာတဘောခွဲခြင်းသဟဇာတသဟဆိုတာအတူဇာတဖြစ်တာအတူဖြစ်တာကိုသဟဇာတအတူတကွာတစ်ခိုင်ချင်းဖြစ်ဒီကျေစုတော့တတ္တိသဟဇာတတတ္တိတဲ့စေစရတဲ့လူဒီခန္ဓာအမြင်ဖြစ်ခုနပြောခဲ့တဲ့ဝိညာဉ်တင်ညာသင်္ခါရဝိညာဉ်တာ၄ပါးရှိတယ်ဒီကုဏမျိုးကလေးစိတ်နဲ့စရတဲ့ဒီခွဲဖြူထူထန်ရှိနေတာအတူတူဖြစ်နေစိတ်နဲ့စရတဲ့အတူတူဖြစ်တဲ့လို့စိတ်စရတဲ့ကနေမိခေါ်တာနဲ့နာခံနာလေးပါတည်တဲ့ခွဲမှုဖြစ်ဘူးအတူတူပဲဖြစ်တယ်အဲ့ဒီလိုအတူတူဖြစ်တဲ့ဖြစ်အောင်ဗာတ္တိနဲ့ကျေစုပြုရလို့သဟဇာတတ္တိနဲ့ကျေစုပြုတယ်ဒါမျိုးရသသတ္တိဆိုတာနန္တရားတွေနန်ချင်းချင်းကျေစုပြုတယ်ကနံပါတ်၁လုံးမျိုးကလေးနန်ချင်းချင်းကျေးဇူးပြုမယ်လို့တဲ့။နာချင်းရဲ့ဘယ်လိုကျေးဇူးပြုတာတော့တော့နန်းဆိုတာဒီညာမှတ်ခဲ့ရမှာပါလို့ခန္ဓာ၄ပါးနာခန္ဓာ၄ပါးပြုတာ။နာခန္ဓာ၄ပါးဘယ်လိုကျေးဇူးပြုနေသလဲဆိုတော့နော်။အဲတော့နာခန္ဓာ၄ပါးကျေးဇူးပြုတဲ့ခုနပြောခဲ့တဲ့ဝရဏခန္ဓာ၊သင်ညာခန္ဓာ၊သင်္ခါရခန္ဓာ၊ဝိညာဉ်ခန္ဓာနန္ဒရားတွေနော်။အဲဒီ၄ပါးတို့မှာတပြိုင်တည်းဖြစ်တယ်အဲ့ဒီလိုဒီကြိုင်ကဖြစ်ပေါ်အောင်ဘာသာတည်းကပြီလို့သဟဇာတတတ္တိငယ်ကျေးဇူးပြုတယ်။ဒါပြောတယ်ဒီကြိုင်ကဖြစ်တဲ့သဟဇာတအတုတကောဒီကြိုင်ကဖြစ်အောင်ကျေးဇူးပြုတာ။အဲ့လိုနှလုံးကဝေဒနာကစိတ်ကဥဆောင်လို့စိတ်ကအရင်ဖြစ်တယ်။ကျန်တဲ့စိတ်ခန္ဓာကနောက်မှဖြစ်တယ်လို့မရှိဘူးနော်။ဒေကုလုံးဒီကြိုင်ကဖြစ်တယ်။အာဝေဒနာကထင်ရှားလို့ဝေဒနာရင်ဖြစ်တယ်လို့မရှိဘူး။ဒေကုလုံးဒီကြိုင်ကပဲအဲ့နံခန္ဓာ၄ပါးတပြိုင်နဲ့အတူတူဖြစ်ပေါ်အောင်ဗတ္တတိနဲ့ကျေစုပြုတာတို့သဟဇာတတတ္တိရဲ့အတူတူကဖြစ်တယ်နောက်တစ်ခုကစန္ဒရောခန္ဓာအရူပိနောအိညာမိညာဆိုဗာလိပါဠိမလားအိညာမိညာဆိုတာအချင်းချင်းဒါဆက်မလို့အိညာမိညာဆိုတာဘုရားလိုဆိုတဲ့ခေတ်တော့ခဏခဏကြားနေအိညာမိညာတို့အိညာမိညာတို့နဲ့ဗာလိယူဆရပြီးခေါ်ရင်ခဏခဏတော့မကြားဘူးလေဘုရားအညာမညာဆိုတာအချင်းချင်းကိုချင်းချင်းပေါင်းစည်းပြီးတော့သူတို့ကတော့လွတ်လွတ်ရမယ်ဆိုတဲ့သဘောမျိုးပေါ့နော်အညာမညာဆိုတာအပြန်အလှန်အချင်းချင်းကျေစုပြုနေတဲ့သဘောဘယ်လိုချင်းချင်းလို့ဆိုတော့ဥမာအပြင်၄ပါးအတူတူဖြစ်တယ်ဒီ၄ပါးလုံး၄ပါးလုံးအတူတူဖြစ်တာကိုတပါးကနေပြီးတော့ကြံသုံးပါးလေးကျေစုပြုတယ်ကြံသုံးပါးလေးတပါးကိုပြန်ကျေစုပြုတယ်ဟိုဆိုတာက၄ပါးလုံးအတူတူရက်တည်နိုင်အောင်โอ้โหดาละไม่อยู่ PDF ฟันซะสิครับเจ้าเนี่ยเวนน่ะออกสารในที่อย่างมั้ยโอ้ยีไม่อยากอ๋อทีมงานยีได้ปาลีอ่ะสัตตารโขณาคุณน่ะပြောเลยนะสัตตารโขณาอรูปิโนติญญามิญญังตาสาตาปิสิณะปิสิโยสัตตารโ4บาโขณาขณา4บาขณาพุทธิ5บาชื่อได้มั้ยล่ะ
ဟာဇာတာတတိတဲ့ဒါနခဏလေးပါးကျေးဇူးပြုဖို့
ဒီမှာဆိုနန္ဒနာလေးပါဘုရားလေဆိုတဲ့သဘောတရားတွေသိအောင်ဉာဏ်စိတ်ဖြစ်ဖို့ဝိသဒ္ဒရာသံဉာဏ်စိတ်ဉာဏ်စိတ်ကြားတဲ့အနန္တိစိတ်ကြားတာကြည့်တဲ့အတွေ့အထိကြီးဆိုသိမှမဟုတ်ဘူးလားအနန္တရာဘုရားပြောခဲ့တယ်အဲ့ဒီစိတ်စဉ်းလေးကိုပါလို့ရအောင်ပြပါလို့ပြောခဲ့တယ်ရအောင်လို့ပြောဆိုတာရှင်ပါတယ်အဲ့လိုဖတ်တာအောင်သိအောင်လို့ဖတ်တာပါလို့ပြောဖတ်တာထာလာနဲ့ပြောနေတာနော် เอ้ยมันญิสิชิดาอธิยะกุมะสันนาสาริเพียงโสภณีตรายุงนี้เอ้าปูเงินตีสุดาดาสิกนี้ตะโลตะโลนี้ชายเลยมันมาตะตะเวโกเปสาปิสาระวะญาตะมะเตนตะเตนะโหโดโสคนเจตรายุงนะจีเอ้ยนี้ได้หมดตัวสิกสิกบาบีโนสันติบาบีสันติบาบีสุดาคุณน่ะเจอเลยสันติคุณว่ามาบาลาล่ะปาเลยไอ้อธิยะสุดาสิกนี้ตะโลมาขันธะปรมาสิโล ၄ပါးရှိတယ်အဲ့ဒီခန္ဓာ၄ပါးဒီသဟာဇာတတ္တိနဲ့အတူဖြစ်နေတာတော့နာဂန္ဓာလေးနာဂန္ဓာ၄ပါးဒိဋ္ဌိဖြစ်ပြီးအချင်းချင်းကျေစုပြုကြီးတလုံးစီမှာဒီအတိတဝေပြုကလို့ဝေငါသရဏဝေကုပ္ပစေတာသတ္တေနောက်တော့စိတ်ဖြစ်တိုင်းဖြစ်တိုင်းအဲ့ဒီစိတ်တလုံးစီတလုံးစီမှာနာဂန္ဓာ၄ပါးပါတော့ပြည်နေဖြစ်အောင်ကျေစုပြုနေတယ်အပြန်အလှန်နဲ့ကျေစုပြုနေတယ်ဘာတတ္တိနဲ့ကျေစုပြုလို့ เนี่ยเมียตะเอ้ตระทาสาตะตัตติเนี่ยเจตสุปิมาเลยเด้ดาละโอติตองชุบยาละเนาะอนันตระโลนะสิทธิ์อเส้นဖြစ်ခဲ့တယ်အဲ့ဒီစိတ်အစဉ်မှာတစိတ်စီတစိတ်စီဟာနန္တရားတွေစိတ်စက်တစ်သိဖြစ်နေတယ်အဲ့ဒီနန္တရားတွေဒီခန္ဓာနဲ့ပြောရင်နံခန္ဓာ၄ပါးအဲ့ဒီနံခန္ဓာ၄ပါးအတူတကွာဖြစ်အောင်အချင်းချင်းအပြန်အလှန်เจตสุပြုအောင် သဟာဇာတတ္တိနဲ့ခြေစုပ်ပြုတယ်။တင်ညာပြချုပ်ရဆိုရင်ပြီးခဲ့တဲ့ပစ္စည်းတွေမျက်မှောက်လေးသိစိတ်အစဉ်တိုင်းပေါ်တယ်မျက်စိတိပေါ်တာဘာလို့ပေါ်တာ။အာယုံကြောင့်ကရမအာယုံဒီစာလေးဆိုတဲ့အာယုံကြောင့်မိမိမျက်စိကနေတည်ပြီးတော့ဘာလို့မျက်စိပေါ်တာ။အဲ့ဒီမျက်စိပေါ်မှာဘာတတ္တိနဲ့တည်ပြီးလို့အာရမဏတ္တိ တစိတ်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 ရှေ့စက်ကနေနောက်စိတ်ပေါ်ရှေ့စက်ကနေနောက်စိတ်ပေါ်ဒစိတ်နဲ့တစိတ်ကြည့်လို့ဗတ္တိတို့အနန္တရတ္တိတမန္တရတ္တိနဲ့ပြည့်လို့ပြောတာအဲ့ဒီဒစိတ်စီဒစိတ်စီမှာလည်းသူ့ကိုအတ္တံမြေဒီနေအောင်ဖြစ်ပေါ်အောင်ဗတ္တိနဲ့ကြည့်လို့ပြောတော့သဟာဇာတတ္တိဒါပြည့်လို့သင်္မီတာပစ္စည်းနဲ့ကြည့်ရင်စိတ်အစဉ်တမ်းမှာဘယ်ပစ္စည်းတတ္တိဘယ်နှခုကြည့်လို့
tesendi sesenda bo aramana tadi tisenani bo aramana tadi ne tisidura ni sesenda no sepi anandara tamandara tadi sido sepi ga chuk chuk piro no no sepi bo anandara tamandara tadi ne tisidura ne nama tu sita sei pyo ma tesi sei sei pyo ra pyo ma nan khanna le ba ko tabyan ni phit bo aw ma da ne lo อาหารดัตติมีจริงอยู่นี่เลยสิ่งสิ่งนั้นเนี่ยกูติมีดาโหดะโหปิสิติเนี่ยเปลี่ยนไปอยู่จีบโหแต่จะมาทําการสารเมรละปิสิติเนี่ยปิสิติเนี่ยดิกิษะติมมาปิสิติมันทุกอย่างนั่นแหละเออดูโหสังวรีเมรพอดีกูจะกูอยู่ติมีดาสุกระเนปิสิติอย่างเดียวเลยสิอย่างเลยปิสิติจะอยู่นี่เลยเลยสิเรามากล่าวเนาะดาติมีดาเปล่าล่ะหรอล่ะ เลยพิสิทธิ์อยู่เจ้าอัจฉรณะอจุภิพพ์ออมสรว่าโหสิทธิ์ติตัตติติตัตติบงจองญาสอป้องมาบาลูบาลูอจุติยะบ่ล่ะตัตติตะคูเด้เนี่ยจุติยะบ่ฮู้เนาะคุณน่ะสิทธิ์เนี่ยเสร็จได้ยาสิทธิ์เนี่ยเสร็จได้อโลมงจองญาสอป้องมาสังยาโหติสิทธิ์ติสสะปี้ดุโหล่ะอาจารย์มาอยู่มาแหละอาจารย์เนี่ยอจุติยะบ่ออ๋อตัตติบงญาสอเนี่ยจิตติอยู่ดาโหล่ะอีกคู่มาก็ไปบาลูตัตติโตมโยตรีนี่เด้ ดาติเจอภิเษกนักเช่นมาละอะไรนันทยาฤทธิ์เนี่ยนันทยาเนี่ยก็ผิดเนี่ยอดุรุผิดเลยนักขณะ4บาลงมาแยกเลยอดุรุผิดเลยนันทยะตะตํารอบสิสิทธิ์เยตะตํารอบสิอุบะทีเบลูกคะเนเกตะเจ ไอ้คะเนเงินนี่โยมต้องเจ้คะเนจีตะเจ้สิทธิ์ตะกันน่ะตะเจ้นี่ด้วยบ่ล่ะอ๋อรู้ว่ายุติเนี่ยแต่ตัวตะปะเลยเลยสิทธิ์ตะลุงตะลุงเนี่ยตะตันนี้อุบ
ဥပ္ပတ္တိပင်ရှိမယ်အဲဥပ္ပတ္တိပင်ဥပ္ပဆိုတဲ့နဲ့နန္ဒနာလေးပါအတူဖြစ်တယ်ဘင်းဆိုတဲ့နဲ့နန္ဒနာလေးပါအတူဖြစ်တော်တဲ့ချုပ်သွားတယ်ဒါကြောင့်အတူဖြစ်တယ်အတူချုပ်တယ်အဲ့ဒီနန္ဒနာဆိုတဲ့စိတ်တွေကဒီပင်သောတာပုံမှာဆိုရင်ရုပ်ကိုမိဖြစ်ရတယ်ရုပ်မရှိဘဲနဲ့ဖြစ်လို့ရပါလားမရဘူးဒါကြောင့်မိတဲ့အခါမှာလည်းအတူမိတယ်ဆံညာကိစ္စမှာဟုတ်ကလား မိလူမိဖြစ်တယ်စက္ကူဉ္စိတ်ကိုစက္ကူပတာရမှာမဟုတ်လေဟုတ်လေစိတ်ကတရားတမျိုးပြီးတယ်စိတ်ကတရားတမျိုးပြီးလို့ရပါမလားမဖြစ်နိုင်ဘူးတခုလေးပဲပေါင်းပြီးတော့စိတ်တွေကအတူတူပြီးတယ်နန္ဒနာ၄ပါးပေါ့အတူတူပေါင်းပြီးတယ်ပြီးတော့အာယုန်ပြီးတော့လေအာယုန်တခုလေးပဲဉ္စိတ်ဆိုရင်ရူပါယုန်နဲ့အာယုန်ပြီးတယ်ပြန်တဲ့အတ္တခန္ဓာဆိုတာပြီးပါမလားမပြုတ်နိုင်ဘူးဒါကြောင့်မလို့အာယုန်ပြီးတော
ကျိုးရခဲ့တယ်။တာမန်ဆိုရင်တော့ဘုရားဝေနာတင်ညာတင်ဟာတော့ဝိညာဉ်ဆိုတာသိဖို့မလွယ်ဘူး။တသားတဲ့လူဖြစ်နေဘာလို့တသားတဲ့ဖြစ်နေတာလို့အဲဒီလိုလက္ခဏာ၄ပါးနဲ့အတူတူရှိအတူတူချို့အတူတူမြေအတူတူအာယုံကြည့်ကြတဲ့အတွေ့ပါနော်။တသားတဲ့လူဖြစ်နေတယ်သူတို့ခွဲခြားသိနေတာကတမာဒီကောင်းမှာဝိပဿနာဉာဏ်ဒီအကောင်းမှာဒါကဝေနာပဲတင်ညာပဲဝိညာဉ်ပဲဆိုတာပါလို့ ခွဲချပြီးတော့သိနိုင်ပါလေ။ဘုန်းကြီးတို့ဒီကုသရာသာသီတိလိုက်တာပေါ့ဟုတ်လား။ပြည့်ရဲ့အနေနဲ့အဲ့ဒီလိုပဲနန္ဒနာ၄ပါးရှိတယ်။တသားတွေဖြစ်နေတယ်ဆိုတာဒီလိုပါပဲ။နော်။ဒါနဲ့ပထမပါဠိပြီးရောနည်းနည်းအချင်းကိုစိတ်ပွားရင်နောက်ပါဠိနောက်ပါဠိပါလာမယ်။နောက်ပါဠိတစ်ခုပါလို့မှတ်မိလား။ သာသနာ့စတ္တရောခန္ဓာအရူပိနောအညာမညာသာသပစ္စေနပစ္စယောဒုတိယပါဠိကသတ္တရောမဟာဘူတာအညာမညာပစ္စေနပစ္စယောအောနန္ဒနာလေးလိုပဲစတ္တရောဘူတာမဟာဘူး၄ပါးကအဲ့ဒီနန္ဒနာခြေသိသိဘုံဘောတိုင်ပဲခြေသိသိဆိုတာပထဝီရဲ့အာဘောရဲ့တေဇောရဲ့ဝါယောဓာတိ၄ပါးဟာစုပေါင်းနေမှာ ဟုတ်ကဲ့လားကျုပ်ကဘုရားဗေဒယလို့ဆိုအမုံလေးမျိုးမြုံလေးတစ်ခုအထက်တရားတစ်ခုပေါ်ပြီးဆိုအဲ့ဒီတေဝတုမှာပထဝီအဘောတည်သောဝါယောနေပါလေလေးခုမပါရုပ်ကိုဖြစ်မလာဘူးအမုံကိုဖြစ်မလာဘူးနော်ဘလုံးသိနေတဲ့အမျိုးအနုမျိုးကိုနေပဲဖြစ်ဖြစ်ဒီလေးပါပေါင်းစုံတာလားဒီလေးပါကတဘာဝပြတ်သွားပြီဆိုရင်အဲ့ဒီမှာပြတ်သွားတာပဲမရှိနိုင်ဘူးလေးပါလုံးပါလို့အတူတူကဘုရား ပထဝီအာရုံလေးလုံးနဲ့တပြိုင်တည်းဖြစ်တယ်ကနန္ဒနာလေးပါးအတူတူဖြစ်တယ်လို့ဒီမှာလည်းအတူတူပဲဖြစ်ကြတယ်နန္ဒနာလေးပါးဒီတစ်ပါးနဲ့တစ်ပါးအပြာဏာခြေစွပြုတယ်လို့မာဟုလေးပါးဒီလေဒီလိုပဲအပြာဏာခြေစွပြုတယ်ခြေစွပြုကဘုရားလုံးကနန္ဒနာလေးပါးတိုင်းပထဝီကကြံသုံးပါးဒီအာဘောကကြံသုံးပါးဒီသောကကြံသုံးပါးဝါယောကကြံသုံးပါးအဲဒီသုံးပါးနဲ့ကြံတဲ့တစ်ပါးအပြာဏာ တဘာကနေသုံးပါးအာလကောင်သုံးပါးကနေတဘာအာလကောင်ဒါကသဘာဝနေနှစ်ပါးဟုတ်လားအဲဒီလိုအပြန်ပတ်ပတ်နေခြေစွပ်မှုနေတာမှာလို့အပြန်လာခြေစွပ်တာအညမေညအသဘောအညဒီမှာအညမေညသဘောပါလို့ပါဠိမှာကစတ္တရောမဟာဘူတာအညမေညဆိုတဲ့စကားလေးပါလေဟုတ်လားဒီစကားလေးစတ္တရောမဟာဘူတာအညမေညဆိုတာ အဲ့ဒီတဘာကနေသုံးပါးအာလကောင်သုံးပါးကနေတဘာနှစ်ပါးကနေတဘာဒီမှာနန္ဒနာ၄ပါးဒီတဘာသုံးပါးအာသုံးပါးမှာတဘာနှစ်ပါးမှာဒီပါဒလေးစီအပြာနာခြေစွပ်ဘုံနိမိတိပါခုနပြောတဲ့အတိုင်းပဲဟုတ်လားနန္ဒနာ၄ပါးနေရာမှာမဟုတ်၄ပါးဖြစ်ပြီးတည်ုံလေအဲ့လိုနန္ဒီရဲ့အခြေခံကနန္ဒနာ၄ပါးပဲရုပ်တရဲ့အခြေခံက မဟာဘုရားနာပြောတဲ့၄ပါးဟုတ်လားဘယ်တော့ကြည့်ရမှာဘုံကြည့်ကြည့်ရအောင်ကြည့်ရသလိုပထဝီဘုန်းကြီးဆိုတာတို့ကလေးတွေကလေးကရှုံးမုံလေးတွေမြေမုံလေးတွေရှုံးရုံမြေနဲ့ရုပ်လုပ်တယ်မဟုတ်လားမြေမုံလေးတွေအမှအမှုန်စီပဲအဲဒီမုံလေးတွေရင်းနေတယ်ရင်းနေတယ်ပြီးအယုတ်လုပ်ဟုတ်လားရင်းနေအယုတ်လုပ်ပြီးတော့နေနိုင်ကိုယ်ကစားဖို့အတွက်အယုတ်လေးဖြစ်မှာပါဘုရားတော့ကလေးတွေပြောတော့မြို့ဝါကြုံကစား ရှုံးမုံကနေအဲ့ဒီမြေမုံလေးတွေရပါလို့ပထဝီ
အဲ့ဒီအမုံမုံမြောင်များသောယေရှုတာပါလို့အာဘောဟုတ်လားယေကင်းဆိုလိုက်တယ်ယေကင်းဆိုပြီးတော့အဲ့ဒီယေရီနဲ့ထက်တန်နေအောင်တစ်ခုနဲ့တစ်ခုကပြုံးမကြအောင်ဟိုမှာမထောက်တန်မှုဆိုရင်တစ်ခုနဲ့ပြောကြမှာအယုတ်သိလို့ကိုလုံးချင်းတဲ့ခေါင်းပုံစံလက်ပုံစံဖြစ်အောင်လားအဲ့ဒီညုံမုံလေးတွေကိုထောက်ပံ့ထားတဲ့ပုံစံရှိတယ်အဲ့ဒီထောက်ပံ့ထားတဲ့သဘောလေးကပါလို့ဝါယောဝါယောတာမရှိတဲ့ယုံကြည်တခါတည်းတည်ပြုံးကြပါမှာဟုတ်လားအဲ့ကြောင့်အဲ့ဒီထောက်ခံတဲ့သဘောကဝါယောအဲ့ဒီယုတ်လေးကိုအပူပေးနေလိုက်တော့ဘာလို့ခိုင်ခံ့ပြီးတော့ကစားလို့ရတယ်လို့အဲ့ဒီဓာတ်တစ်ခုကိုဘာလို့အပူနဲ့တည်သောတဲ့နေဖြစ်တယ်ပြည့်အဲ့ယုတ်မုံလေးတော့ဘာခိုင်ခံ့သွားလေအဲ့ဒီရှင်းုံလေးဖြစ်တယ်လို့ပဲဘလောက်သေးနေတဲ့အနုညုံမုံလေးပဲဖြစ်ပြီးအနုညုံမုံလေးဘာလို့ဟောဒီတန်တီလေးပါနဲ့အခြေခံပြသကြပါလေအဲ့တော့အသေးလေးကလေတောင်ကြီးတော့အထိကြီးတယ်တောင်ကြီးတော့ကြီးတယ်ကအဓိကတော့ဘထွေတက်ပြီးဘထွေများလေအရာဝတ္ထုကြီးပြီပဲဘထွေနဲ့ရင်အရာဝတ္ထုငယ်မယ်သေးမယ်ပေါ့ဒါမှမဟုတ်အရာဝတ္ထုရဲ့ကြီးမှုငယ်မှုဆိုတာကဘထွေရဲ့အာဘထွေဆိုတာများလေမြေကြီးလို့ပြောတယ်အဲအဘောဆိုတာရေတိရောဆိုတာမိဝါယောဆိုတာနေတဲ့နေလို့ပြောတယ်တကယ်မြေကြီးပြောတာမြေကြီးတက်ဘုံပြောတာခိုင်မာတဲ့ခဋ္ဌံတဲ့သဘောတော့ပြောပြတာဟုတ်ကဲ့လားဝါယောဆိုတာထောက်ပံ့ထားတဲ့သဘောအဲအဘောကဘာလို့ဖွဲ့စည်းယူစည်းတဲ့သဘောရေလို့ပြောတေဇောဆိုတာကပူရင်တက်ပြီးပေးတဲ့တက်ပြီးတေဇောတက်ပြီးလို့ရင်ဘုံများတာဘုံတေဇောတက်ပြီးရော့သွားရင်အပူနေတာဘူးချင်းပြီးချင်းဆိုတော့ပြောကြမယ်ဒီလိုပဲဘုန်းကြီးတို့လူရောက်ခဏကိုဖြာမှပြချင်းဟုတ်ကလားဗရာရင်တိုင်းနေရင်ဗရာရင်မြင့်နေရင်ဒီဆိုးတွေမြင့်နေတာဗရာရင်အောက်ကျနေဆိုရင်ဒီဆိုးနေနေတာဒါကြောင့်ဒီဆိုးရဲ့တက်တည်ဒီပါတော့အပူအေးကိုဖန်ဆင်းနေတာဒီဆိုးပဲနော်ဝါယောဆိုတာပါလို့ထောက်ပံ့ထောက်ခံထားတာဘုန်းကြီးတို့လူခန္ဓာကြီးခုချိန်ဆိုရင်ဟုတ်ကလားကိုနေတယ်လို့တတ်တော့နေနေမနေနိုင်ဘူးလားအဲ့ဒါဝါယောကထောက်ပံ့ထားတာဝါယောကမထောက်ပါဘူးဆိုရင်လူမနေနိုင်ဘူး။ဟောရုပ်တရားကိုဆိုရင်စားရဲပြရတယ်။ဟောဒီကဘာမြေကြီးကိုထောက်ပံ့ထားတာဘုရားထောက်ပံ့တာလေရထောက်ပံ့တာလား။ဒီကဘာစားရဲကတော့ဟိုရှိကြရတာဒီကဘာကြီးရဲ့အောက်မှာလေလူကပင့်ထားတယ်လို့ဒီလိုပဲဟောတာ။အဲလူရဲ့နှမ2500ပြောတာ။ခုခေတ်နဲ့ပြောရင်ဟောဒီကဘာလုံးကြီးရတယ်လေထဲညွန့်နေတာမဟုတ်လား။လေထဲညွန့်နေတာ။ဒါကြောင့်အဲ့ဒီကဘာလုံးကြီးကိုဘာလို့အောက်ကဘာပင့်ထားလို့လေကထောက်ပံ့ထားတာအဲ့ဒီလိုကဝါယောအဲ့ဒီလိုထောက်ပံ့တယ်လို့ပဲရုပ်တမုံနဲ့တမုံနိုင်မှလည်းပဲအဲဝါယောတက်တာပါလို့ထောက်ပံ့ပေးတာပါလေဒါအများကြီးကိုပြောတာအဲ့လိုရုပ်ဝိထုမှန်မြဘလောက်ပဲသိငယ်သိငယ်ဟောဒီဓာတိလေးပါဖွဲ့စည်းထားတဲ့အဖွဲ့စည်းတစ်ခုပါအဲ့လိုဓာတိလေးပါတစ်ခုလည်းတော့မဟုတ်ဘူးနော်ဒါတော့အခြေခံပြောတာနော်ရုပ်ဒီလားလို့မှာပေါ့နော်အခြေခံအပြင်ဒီမှာအဲ့ဒီလေးပါးဒီဖြစ်ပေါ်နေအောင်ဗတ္တိနဲ့ကျေစုပြုလို့တဟဇာတသတိနဲ့ကျေစုပြုလေတဲ့ပါဠိလိုပါလို့ဆိုလိုက်ကြအောင်စัจတာရောမာဘုရားဣညာမိညာတဟဇာတဝိစိနာဝိစယောလို့ဟောနာမည်ရုပ်တို့ရဲ့အခြေခံပဲနော်တဟဇာတပစ္စည်းကအာယုခန္ဓာကြီးရဲ့အခြေခံနဲ့အခြေခံကြတဲ့ပစ္စည်းအဲဘုရားသင်္ကန်းတော်ဆိုတာဟာသာတဲ့ပစ္စည်းအစတင်တယ်အာမေဘောတိမှုဆိုအခြေခံကြလို့အခြေခံကြပြီးပြင်တော့ဆန်ဆန်ရကြတော့ဒီလိုမျိုးလူလူလူနော်အဲကြောင့်ဒါဟာသာတဲ့ပစ္စည်းဒီရုပ်ရဲ့အခြေခံနာမ်ရဲ့အခြေခံပဲဘလူဘလူဖြစ်နေတယ်ဆိုတော့သူတို့ကလည်းမဟုတ်ပေါ့လေနော်ဒီကဆိုလူရင်းနဲ့ရုပ်ရာရဲ့အခြေခံဒီမဟုတ်လေပါဟုတ်လားဘယ်လိုဖြစ်နေလဲနာမ်ရဲ့အခြေခံဒီနာမ်ခန္ဓာ၄ပါးဘယ်လိုဖြစ်ပေါ်နေလဲဆိုယုံနာဒါယုံနဲ့နာမ်နဲ့တွဲပြီးတော့ဘယ်လိုဖြစ်နေကလေးဆိုတာဒီ၅ချက်လုံးမှာအမှန်တကယ်ပြောခဲ့တယ်ဘယ်လိုဖြစ်ပုံလေးအဲ့ဒါဆက်ဟောတာပါလေအဲ့လိုအခြေခံတရားဝင်စီတဲ့ကျွေးမှမွေးမှဆိုတော့ဟုတ်လားတော့ဘာမှအချက်မှတ်တာနော်ဒီနေ့တရားသာပြီးပြည့်စံနေတာပြင်းနေမှာနဲ့ချက်လို့ပြီးတယ်နော်အဲ့တော့ဟာ6နာရီခွဲကြတရားဝိသမာနဲ့ပြုံးပြုံးမာနဲ့ဆိုတော့တော့ရှိမလဲဟုတ်လားအချိန်ကြီးတော့နော်6ခွဲပြုံးပြုံးလေးစဉ်းစားကြည့်ပါဦးဖြစ်ပါဖြစ်ပြီးနေစားအောင်ဆက်ရအောင်လို့
ချက်ရောနည်းနည်းလေးခဏလေးနည်းရအောင်တုံးပေါ့နော်နောက်တစ်ချက်နံပါတ်3ချက်ခဏလေးဘောတွေစားတာနောက်တစ်ပတ်လည်းချိန်အောင်ချက်အောင်ဟုတ်လားခုနကတော့နိုင်ရဲ့အစနံပါတ်3ပါလေးရပါလေလို့အောက်ကဘိခဗိနတ်မာဘူလာဒီနိုင်ရဲ့ဘာသာကပြစီနာအောက်ကနေနေဆိုတာကပဋိသင်္ခေနေတဲ့ခဏပဋိသင်္ခေကမှာနာမရူပနာမည်ရောအညာမေညာအချင်းချင်းအပြန်အလှန်သာသာတတ်နေတဲ့ကျေးဇူးပြုနေပါလေဒါကိုပြောနေအောက်ကနေခဏဆိုတာပဋိသင်္ခေနေစေခဏနော်ပဋိသင်္ခေစိတ်ကဖြစ်စေခဏပြောတာအဲ့ဒီဖြစ်စေခဏမှာရုပ်နဲ့နာအချင်းချင်းကျေးဇူးပြုနေတယ်အဲ့ဒါယုတ်တဲ့နာမတိနာတဲ့နေရာမှာဘယ်လိုယုတ်ပြီဖြစ်နေလို့ဆိုတော့အများတဲ့နေရာတွေပြောနေတယ်လူဘွားစပြီဆိုတော့အစာဆုံးစိတ်ကြီးပဋိသင်္ဍိစေဟုတ်လားအဲ့ဒီပဋိသင်္ဍိစိတ်ကြီးကစဖြစ်နေအဲ့တော့ပဋိသင်္ဍိစိတ်ကလည်းသူ့အတူတကလည်းအမိမစီတိုင်းမဖြစ်နိုင်ဘူးယုတ်ကိုမဖြစ်ရတာအဲ့တော့ဘာယုတ်မဖြစ်တော့ဆိုရင်ဟရိယဝတ္ထုဟရိယဒတကကလတ်ဆိုတဲ့ကလတ်စီတကူဟရိယဥဆောင်တဲ့ယုံပေါင်းစေကူပေါင်းတဲ့ကလစီတကူပါဟုတ်လေဟရိယာကုလောဘုညုတ်တွေဖြစ်နေတဲ့စိတ်အားလုံးဟာပြဇဝိညာဉ်မှာတပါးကြံစိတ်တွေအားလုံးမှာဘာလို့မဖြစ်ရလဲဟရိယဝတ္ထုမဖြစ်တာနော်ဟရိယဝတ္ထုကိုမိမိမှာပဋိသင်္ဍိစိတ်ဖြစ်တယ်နော်အဲ့တော့စိတ်ဒီယုတ်ကိုမဖြစ်ရတဲ့ဖြစ်တယ်ဆိုတော့ယုတ်ဖြစ်တဲ့ဘုံတွေပေါ့လေပြဇောကာဘုံတွေတကယ်မယုတ်နာအပြည့်စုံရှိတဲ့ဘုံတွေမှာကျင့်ကြံစိတ်ဒီယုတ်ကိုမိဖြစ်တယ်ပရိသတ်တဲ့စိတ်လေးဒီဘာလို့မိဖြစ်မလဲဝိတ္ထုတဒကကလာဆိုတော့ဝိတ္ထုလေးကိုမိဖြစ်ပါတယ်အဲ့တော့လူဘဝဒါအစာဆုံးဖြစ်တဲ့ယုတ်နာပဲအစာဆုံးပရိသတ်တဲ့စိတ်အဲ့ဒီစိတ်ကပြရကဟရိယဝတ္ထုတစ်ချက်ချင်းဖြစ်တာနော်အရင်ဖြစ်တယ်လို့ဘုရားအဲ့ဒီဟရိယဝတ္ထုကနောက်တော့တက်လို့ဖြစ်မဲ့စိတ်ဒီကိုပြရမှာဒီဟရိယဝတ္ထုအခုစပ်ဖြစ်တဲ့ယုတ်ကတော့ဖြစ်ပြီးချုပ်တော့မှာပဲ။တော့တော့အသေးယုတ်တွေဖြစ်ဖြစ်အသေးသေးစိတ်တွေတော့ပြီးပြီဖြစ်နေမှာ။အဲကြောင့်မို့စိတ်အားလုံးရဲ့မိယာကပါလို့ခရယဝတ္ထု။ဒါကဒုက္ခရရဆိုရင်ခန္ဓာကိုယ်မရှိအောင်လား။ခန္ဓာကိုယ်အတွက်ကာယဒတကကလစီတခု။ဒါချက်ဖို့မဟုတ်ဘူးနော်။ကလစီတခု။ဒါခန္ဓာကိုယ်ဖြစ်ဖို့အတွက်တခု။ဒါကဒါကဘာဝတက္ကဆိုတာယောက်ျားမိန်းမဖြစ်ဖို့အတွက်ဘာဝတက္ကကလတ်တကူမရှိမဖြစ်တဲ့ယုတ်ကဒီသုံးယုတ်ကစဖြစ်တယ်နော်သုံးယုတ်ကစိတ်ရဲ့မိယာပြဋ္ဌာန်းရဲ့စိတ်ရဲ့မိယာဝတ္ထုကလတ်ကလတ်နော်အထက်ကိုခန္ဓာကိုဖြစ်ဖို့အတွက်ကာယတက္ကကလတ်ဆိုတဲ့အမှုလေးနော်အဲ့တော့ယောက်ျားမိန်းမဖြစ်ဖို့အတွက်ဘာဝတက္ကကလတ်အဲ့တော့ပြဋ္ဌာန်းရဲ့နေစာမှာယုတ်ကလည်းတော့ဖြစ်သုံးယုတ်ပဲပါတယ်အဲ့ဒီသုံးယုတ်ယုတ်ကလစီလေးပေါ့သုံးယုတ်ကလစီသုံးခုကလစီသုံးခုနဲ့ပါလို့စိတ်လေးဒုစိတ်ပေါ့မဆိုလေးခုပေါ့ဟုတ်ကလားအဲ့ဒီလေးခုမှာတည်းရောယုတ်တဲ့နာယုတ်ကဘယ်လိုလဲသုံးယုတ်နာကပရိသန်ရဲ့စိတ်တစ်ပါးပရိသန်ရဲ့စိတ်တစ်ပါးဆိုတော့စိတ်ပါသေးတဲ့ကဲဘာလဲပါပြီလို့စိတ်တည်းလေးပါပြီသားပရိသန်ရဲ့စိတ်မှာခန္ဓာတည်းပြောရင်နန္ဒနာ၄ပါးလုံးပေါ်လေနန္ဒနာ၄ပါးပါပြီသားပဲအဲ့နန္ဒနာ၄ပါးသည်အရိယဝတ္ထုကိုမိဖြစ်ပါလေအဲ့တော့အဲ့ဒီလိုမိဖြစ်တဲ့အခါမှာဟိုမှာစိတ်ကလေအရိယဝတ္ထုကိုမိတယ်မိရင်စိတ်တော့ကြောင်းကြောင်းဟုတ်လဲအရိယဝတ္ထုကမိရာအရိယဝတ္ထုကအမိခံရတဲ့အကြောင်းစိတ်ကအကျိုးအကြောင်းကျိုးပြည့်စုံတယ်တခါအပြန်လာအောင်ဖြစ်ဝတ္ထုကကျေစုပြုတယ်လို့ပရိသတ်သစ္စာလည်းပြန်ကျေစုပြုတယ်တဲ့။ဘာလို့လဲဆိုတော့ပုံမှန်အားဖြင့်စိတ်ကနေပြီးတော့ယုတ်ဘုလိုယုတ်ကနေပြီးစိတ်ကျေစုပြုတာဆိုတာမရှိဘူး။ဘယ်ခါမှရှိတာလဲပရိသတ်ရဲ့ခါ။ဘာဖြစ်လို့ဆိုတော့ဘဝစစမှာသူတို့မြောက်တစ်ခုပဲပါတယ်။တခြားမရှိဘူး။ဘုလိုတခြားအဖို့မရှိဘူး။အဖို့မရှိလို့ကိုအပြန်အလှန်အားကိုးပြီးအပြန်အလှန်မိနေတဲ့သဘောပဲ။အဲ့တော့ပရိသတ်ရဲ့စိတ်ကလည်းသူ့ရဲ့မိယာဝတ္ထုယုတ်ကိုမိတယ်ဝတ္ထုယုတ်ကလည်းပရိသတ်ရဲ့စိတ်ကိုမိရတယ်။တော်လည်းအကြောင်းအကျိုးခုနပြောလို့ပရိသတ်ရဲ့စိတ်ကအကြောင်းဖြစ်ပြီးတော့ဝတ္ထုယုတ်ကိုအကျိုးကျေးဇူးပြုတယ်ဝတ္ထုယုတ်ကအကြောင်းဖြစ်ပြီးတော့ပရိသတ်ရဲ့စိတ်ကိုလည်းအကျိုးပြုတယ်။အဲ့တော့ပရိသတ်ရဲ့ကာလမှာဆိုရင်